UAB, with you on your journey of life. 라인다야묘내마주저내타인도미다수들고스마트캣들이디기네톱베냐펴바레스마트캣드랏랏부이미다수챌레들이닷봉니까유냐고뛰야바레양곤다이내마시리에묘내12묘내마삐게레2016쿠니가사비주저내타인도미다수들고스마트캣톱베게야마랏시쳔니캣9000뇨톱베게비비도뜻사얀다운시수들가펴바레အဲ့ဒီမြို့နယ်တွေထဲမှာတကုံစိတ်ကမ်းမြို့နယ်ကကျူးကျော်အိမ်တော်စုစမတ်ကတ်အများဆုံးထုတ်ပေးရတဲ့မြို့နယ်ဖြစ်နေပြီးလူ 9,000 ကျော်အတွက်စမတ်ကတ်18,000ထုတ်ပေးခဲ့တာပါအမှန်တကယ်ကျူးနေတဲ့အတွက်ဟိုမောက်ကစင်းလိုက်ကောက်တယ်အဲဆက်နှက်မြို့နယ်ကောက်ပြီးပါပြီစမတ်ကတ်ပေါင်းက9,368ကတ်ထုတ်ပြီးပါပြီကျူးကျော်နေထိုင်သူစမတ်ကတ်လာလျှောက်သူတူဦးကတော့ဒီမြို့နယ်မှာသူနေထိုင်ခဲ့တာ10နှစ်ရှိပြီဖြစ်ပြီးကျူးကျော်စင်းကောက်ပြီးရင်ညီနေရာခြားနာပြီးမယ်ဆိုတာကြောင့်လာလျှောက်တာလို့ပြောပါတယ်ဒီလိုဟိုကျူးကျော်အိမ်တွေကိုအဲ့ဒါလိုနေရာကွက်အိမ်နေရာပေးမယ်ဆိုလို့လာပြီးတော့အေးလူကြီးတွေပြောလို့လက်လာလောက်တာ။ဘာရလို့တော့မဟုတ်ဘူးလေကိုနေရရင်တော့ပြီးရောပေါ့။အေးစစ်စစ်စိတ်ချမ်းသာဖို့ပဲအရေးကြီးတယ်။ဒီလိုစမတ်ကတ်ထုတ်ပေးနေတာဟာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အစီအစဉ်နဲ့ဖြစ်ပြီးစည်ရင်းကောက်ယူစစ်စစ်ပြီးမှသာနေရာခြားနာပေးဖို့တွေလှုံ့ဆော်သွားမယ်လို့သိရပါပါခင်ဗျာ။